ထားပြီးနေတာဒီမှာညာဘက်ကိုစောင်းနေတယ်ဘယ်လိုလုပ်ပါတော့တွေ့လားဒီမှာလေးတက်နေထားပြီးနေတော့တွေ့လားဘယ်ဘက်ကိုစောင်းတော့ဘယ်ဘက်ကိုဟေးဘယ်ဘက်ကိုဘယ်ဘက်ကိုဟာဘယ်ဘက်ကိုဟာကျောက်ကဘယ်ဘက်ကိုခမညာဘက်ကိုလို့ပြောလားဟာဟာဟေးမဲ့ဘယ်လိုပြင်းလဲတမင်တက်လုပ်နေလားဟောခမရကလည်းတမင်တက်တော့လုပ်မလားဗျာဆိုင်ကဒီမှာသူ့ဘက်ကိုသွားကျင်ရသွားနေတာဆက်ခမရကလည်းကျောက်တော်တော်နဲ့ဟာဟာဘာကျောက်တော်တော်နဲ့ဟောင်းမာမင်းကလေးကစမာရီအများကြီးရောက်လာတော့မှာပဲကဲအဆိုဆိုင်ထဲဝင်မယ်ဟိုဆိုင်ကတခြားဝင်တဲ့နေနဲ့လည်းမိတ်ဆက်ပေးမယ်ပြီးရင်လုံးဆရာရှိရာလေးကိုလည်းရှင်းပြပေးမယ်လာဖြစ်ပါတယ်ဆိုင်ကနေတာဘာခက်လို့လဲရှင်အေးစိတ်ပဲကျမအေးစိတ်နိုင်ဘူးကျမအမခင်ပြီးပြောထားပြရတခုဆိုကျမခေါင်းခံပြီးဖြေရှင်းရမှာရှင်မင်းကလေဘာလို့မဖြစ်ပါဘူးကွာငါလုံနိုင်ပါလေမဖြစ်ဘူးမဖြစ်ဘူးဟာဟေးဟေးဟာမင်းဘာလို့တာတော့ရှင်ကျမအရင်တင်နေကျမကိုဈေးတစ်ပတ်တင်နေနိုင်မှာရှင်ဆိုင်ကဆက်နေရမှာအာဒုက္ခပါပဲဟာအင်းနင်းကွာနင်းလီယာကျွန်တော်နာမည်သိရမလေးတို့မာတဲ့ကော်ဖီနှစ်ခွက်ရပါ
ဖိတ်ပြီးဆောရတာရှိရင်လည်းကျွန်တော်ပြောနော်ဟာခွင့်ပြုပါတက်ဖို့မပေါ်ရရပါဟုတ်ကဲ့ဟုတ်ရပါမမလေးစိတ်ကြည့်ကြပါဦး။ဟုတ်ကဲ့။ဟုတ်ကဲ့။ဟုတ်ကဲ့။အမလေးအမလေးဟာဟာဘယ်ဘယ်ဘယ်ဆိုင်ကဘယ်ဘက်ကိုစောင်းနေလဲ။တဲ့တယ်မတော်ဘူး။အနေတမင်လောက်ထားတယ်တမင်လောက်တာမဟုတ်ပါဘူးရှင်ကလည်းအစင်းဆောင်ပါဘူးလူထိုင်နေဟာကိုရှင်နည်းနည်းဘယ်ဘက်ဆောင်နေ။ဟောအေးဟာဘယ်ဘက်ဘယ်ဘက်ကိုဆောင်မိနေလဲဘယ်ဘက်ကိုသွားနေလဲတဲ့တဲ့မှာမသွားလားဘယ်လိုလုပ်အောင်မှာတော့ဟုတ်။အဲ့ဒါဆိုတဲ့တဲ့ထားပြီးနင်းမော။တဲ့တဲ့ထား။မဟုတ်ဘူးလေတဲ့တဲ့ထားတော့ညာဘက်ကိုဆောင်နေတယ်တဲ့တဲ့မသွားဘူးဖြစ်နေဘယ်လိုလုပ်အောင်မှာတော့ဟုတ်။ကုတ်တရားဟမ်ရှင်ဆိုင်ကနင်းတာအချိန်နေမကောင်းတော့မနင်းနိုင်မနင်းပါနဲ့တော့။ဟာနင်းနိုင်ပါတယ်ဟာ။အခုကစိုက်ကတဲ့တဲ့မတော်လို့ဖြစ်နေတာ။ရှင်စိုက်ကနင်းတာလေ။အရင်မူးနေတယ်လို့ပဲ။ကျမကြောက်တဲ့အချိန်ကျမအမေဦးကြီးကိုလှုပ်ကျွေးနေရတာအသက်ရှင်နေသေးတယ်။ဟာငါငါလေးငါလေးကြောက်တဲ့လေ။ဒါပေမဲ့လမ်းလုံးကြီးရအောင်မောင်းမယ်ဟာ။တွေ့လား။ညာဘက်ကိုစောင်းနေပြန်ပြီ။ငါတဲ့တဲ့နင်းတာကျမတဲ့တဲ့နင်းတာညာဘက်ကိုစောင်းနေတယ်။သင်စားတဲ့တဲ့ဒါမျိုးနင်းလေ။တွေ့လား။တွေ့လား။ငါတဲ့တဲ့နင်းတာလေ။ကျမတဲ့တဲ့နင်းတာညာဘက်ကိုစောင်းဘယ်ဘက်ကိုစောင်းနေပြီလဲ။တဲ့တဲ့ထားပြန်နင်းလေတဲ့ထားပြီးနင်းတယ်ဒီမှာညာဘက်ကိုစောင်းနေတယ်ဘယ်လိုလုပ်မှာတော့တွေ့လားဒီမှာလေတဲ့ထားပြီးနင်းတွေ့လားဘယ်ဘက်ကိုစောင်းလို့ဘယ်ဘက်ကိုစောင်းဟေးဘယ်ဘက်ကိုဘယ်ဘက်ကိုဟာဘယ်ဘက်ကိုဟာကျုပ်ကဘယ်ဘက်ကိုခမညာညာဘက်ကိုလို့ပြောလားဟာဟာဟေးမဲ့ဘယ်လိုပြန်လဲတမင်တက်လုံနေလားဟောခမရလည်းတမင်တက်တက်လို့လုံမလားဗျာစိုက်ကဒီမှာသူ့ပိုင်သွားကျင်ရသွားနေတာဗျာခမရလည်းကျောင်းတော်တော်နဲ့ဟာဟာဘာကျောင်းတော်တော်နဲ့ဟောမာစိုက်ကမမြင်ဘူးဗျာလူကမြင်တယ်မြင်တဲ့လူကရှောင်ဖို့ဗျာကျွန်တော်မမလေးလေးစီလာတယ်ကျွန်တော်တို့စီဘာလုပ်တာမမလေးတော့ခုမှအိမ်ပြောင်းသွားတယ်ဆိုတော့လိုအပ်မဲ့ထင်တဲ့ပစ္စည်းလေးလာပို့ပေးဟိုအဲ့အိမ်မှာလည်းဘာမှမရှိသေးတော့လိုအပ်မဲ့ကျမလေးဘဝမှာလူတွေအများကြီးနဲ့တွေ့ဘူးလေဆင်းရဲသွားတော့မှပဲလူတွေရဲ့အကြောင်းပို့ပြီးသိလာတယ်လူတွေကအခုတမျိုးတော့ကြာတမျိုးအမေရှင်ရတော့ကျမတို့မိသားစုပေါ်မှာမပြောင်းလဲတော့ဘူးเนาะလူအမျိုးမျိုးစိတ်မျိုးမျိုးပါလေရှင်ရရှင်ကိုရှင်လူကောင်းလို့ပြောချင်တာလားလူဆိုးမဟုတ်တာတော့တည်ကြာအားစိတ်ရလိုက်တာဒီနေ့လည်းဈေးပေါင်း900မပေးနိုင်ရင်ဒေဒီကဟင်းမချက်ပေးတော့ဘူးလေဆက်ဆက်လည်းဘလူရှာမှမသိဘူးစိတ်ရလိုက်တာကျွန်တော်စိတ်ညစ်လာရင်တော့အသက်ကိုပြင်းပြင်းရှူလိုက်တယ်ပြီးရင်ပတ်ဝန်းကျင်ရဲ့အခြေအနေလိုတစ်ချက်ကြည့်လိုက်တယ်ထားနေကြရဲ့အကြံတူရလာကျမဖြစ်လေဒီမှာထိုင်နေရကြားလာပြီဘာကြံကြံမှထွက်မလာတဲ့ပြင်စိတ်ပူညစ်လာပဲဖတ်တယ်လေအဆိုရင်ကျွန်တော်ပြောလို့လိုက်လို့ကြည့်လေအသက်ကိုပြင်းပြင်းရှူဇက်ကနေနိုင်ပြီးမှောက်ထုတ်လာအတကပြင်းပြင်းရှူတယ်။ညလုံးလေးကိုမှိတ်ပြီးတော့စိတ်ဆူစီးမှုကိုထားလိုက်။ဘူးပါ။စိတ်ရဲ့ဆူစီးမှုကိုဒီလိုတောင်းပါမယ်။ရှာပြရပြီ။ကျမအကြံရပြီ။啊摸來的哇對了阿公啊聽到了嘛剛剛賴你你閃怒了是吧對不對你老怒沒聽到啊
ฮ่าเอี้ยสบายเนี่ยนะแต่ไซก้าเนี่ยนะปูบิขัดเลยฮะช่องลงอยู่ตัวละเนาะคนที่เป็นมาล่ะไซก้าเปลี่ยนอะไรอยู่แต่ชาติคู่ไปเล่าซ้ำมาฮ่าชาติคู่เล่าอย่างเลยงาปาร์คคู่มาเล่าด่าด่ามาหูบูฮะฮ่าทีนี้อาเทียร์ยูงาเราอันไหนมาหูดูฮะ อารมณ์งับอีกเท่าไหร่ฮะเสียใจกับเนี่ยนายสุนเลยใส่ตะคุบผู้ไปมาละจะมาตีเดียวกับไอ้ยาเอซายผู้บุเรตัวหัวไอ้นางจ้าตัวเราใส่ไม่ทั่วเพียดเอาใส่เพียสีเป็นยังเจนี่เสียใจเหมือนใจสุลุเชนจะมาช่วยในวันลุยยังเปลี่ยวไปไหมดิไม่รู้เลยฮะแม่ก็ยิ้มแม่ตีไม่สุดจะรบกวนเราไหมเนาะ ตีไม่สุดสุดละท่าเลยเช่นกูว่าตั้งนานจะมีคนยิ้มได้กูรู้เองตอนนี้เป็นคนยิ้มจะมาบอกเดี๋ยวไอ้ปลาลูกได้ไหมแม่ไม่สั่นเลยเช่นเพียวสิบวันไปลุยยังลูก คนนี้อาจจะถามจริงๆงานเราเช่าทองสิบีเนาะเอว่าคุณรู้ดูข่าวในเรื่องเชียงมากุญยาสุลูงามาไม่ไม่ไม่ใช่ละเจ๊จูบะอ๋องาภาษาอังกฤษเชียงจารุเชียงดิโอไม่ใช่มาเจนในเรื่องช่วยใส่ในโอ แม่ไม่ใช่มาเป่าหน้าเลยยังมาเลยแบบเปลี่ยนยืมไหมเนาะยังไหมไม่เอาตัวอะไรไม่ดีฮะยังมาเปลี่ยวตัวอะไรไหมแม่เปลี่ยวตัวมาเขาเบาจะมาเป็นหน้าท่ามีอะไรเลยไม่ดีอะฮะโอ้แม่ไม่อะโอ้เปลี่ยวที่ชาเปลี่ยนชาบ้างว่าเปลี่ยวตัวมาสู้รู้ปะโอ้ไอ้แม่มาเนี่ยเต้นอะไรแม่มาเนาะไอ้มาจะมาด้วยอย่างเปลี่ยนชาไหมเขาบีละอีบะอีบะไปยังไง